Hello Manchester United ပြည်သူတွေအားလုံးပဲမင်္ဂလာပါခင်ဗျာဒီဘက်မှာတော့ Chelsea နဲ့ Leicester City Manchester United နဲ့ Ipswich Town Arsenal နဲ့ Nottingham Forest Man City နဲ့ Spurs ဒီလိုပွဲကောင်းတွေအများကြီးပါဝင်တဲ့ Premier League ပွဲစဉ်7နှစ်ကိုကျွန်တော်ကပွဲချုပ်သုံးသပ်ချက်ပြုလုပ်ပေးမှာမို့လို့စိတ်ဝင်စားမဲ့ဆိုရင်အဆုံးထိလိုက်ကြည့်ပြီးပုံပြောလိုက်ပါခင်ဗျာဆိုတော့ဘယ်အသင်းတွေအနိုင်ရပြီဘယ်အသင်းတွေရှုံးနေဝင်မလဲဆိုတာကိုကျွန်တော်တို့တူခန့်မှန်းကြည့်လိုက်ရအောင်ဆိုတော့အားလုံးပဲကြည့်လိုက်အောင် Let's go ချိုချော်ထားလို့ကလေးလူကြီးများအတွက်ဆိုကိုကိုပဲနော်ပရမတော့ကျွန်တော်တောင်းတမှုပြုလုပ်ပေးရှင်တဲ့ပွဲကတော့ Ipswich Town နဲ့ Manchester United ရဲ့ပွဲဖြစ်ပါတယ် Ipswich Town ကဒီယာဒီမှာတန်းတက်လာပြီးတဲ့နောက်ပိုင်းမနစ်ကလုံးမှာကြောတဲ့ကစားဟန်မျိုးမတွေ့ရဘူးမနစ်ကဆို Ipswich Town ရဲ့တော်တော်လေးကောင်းတဲ့ form တစ်ခုကျွန်တော်တို့မြင်ခဲ့ရတယ်အားလုံးကလည်း Ipswich Town Premier League မှာဘာလို့ပြမလဲဆိုတာမျိုးစိတ်ဝင်စားနဲ့စောင့်ကြည့်ခဲ့ကြရတယ်ပေါ့ဒီမကီနာလည်းတော်တော်လေးဒီနေ့ညရာဒီမှာဆိုအတင်းကြီးနေတော့တင်းထွက်တဲ့ဒီလက်ဆောင်ထက်ခဲ့တယ်ဒါပေမဲ့ဒီနေ့ပရီးမီးယားလိဂ်ပေါ်တကယ်တမ်းတိုက်ပွဲဝင်ရပြီဆိုတဲ့အခါမှာအိဆွေတောင်းရဲ့လုံနေဆိုတော့တော်တော်လေးရောကြနေတာမြင်ရတယ်နောက်ဆုံးကားပွဲမှာဆိုလည်းတပွဲပဲနိုင်တယ်ကျွန်တော်တို့ရှုပ်ပွဲနေရင်ဆိုင်နာရတယ်ဆိုတော့ဒီနေ့တော့အိဆွေတောင်းတော့အញ្ញိုင်းစိတ်ကျဉ်တ်ဆရာကောင်းတဲ့ရလက်တစ်ခုမျိုးတွေအနေထားတွေမဟုတ်ဘူးဆိုတော့ဒါတွေကိုအချိန်မီပြင်ဆင်ဖို့လိုတယ်နှုတ်မဆိုတို့ဒီဟာဒီမှာပဲတန်းပြန်ဆင်းတော့ဖို့အချိန်တွေရှိနေတယ်အိဆွေတောင်းဘက်ကနေအများကြီးတိုးတက်လာဖို့အများကြီးရုန်းကန်ရအောင်မဲ့အနေထားတွေကိုကျွန်တော်တို့မြင်နေရတယ်တပက္ကမန်ချက်စတာယူနိုက်တက်တပက္ကမန်ချက်စတာယူနိုက်တက်ကတော့ဒီ Ipswich Town နဲ့ပွဲစဉ်ကနီးပတ်တဲ့အမိုးရင်းရဲ့ပထမဆုံးပရီးမီးယားလိဂ်ပွဲဥတော်ဖြစ်တဲ့ဒါကြောင့်မို့ဒီပွဲမှာအားထည့်ပြီးကစားလာအောင်မယ်ဆိုရတယ်အတီကြပဲနောက်ဆုံးကားပွဲမှာလည်းနှစ်ပွဲနိုင်ကျွန်တော်တို့နှစ်ပွဲတည်းတပွဲပဲရှုံးရတယ်မန်ယူရဲ့တော်တော်လေးကောင်းတဲ့ form တစ်ခုရောက်နေတယ်လို့ကျွန်တော်မြင်တယ်ဆိုတော့ဒီပွဲမှာလည်းမန်ယူနိုက်တက်ကအနိုင်ကစားဖို့ကြိုးစားအောင်ပါပဲဆိုတော့ဒါကြောင့် United အနေနဲ့ဒီပွဲမှာသုံးမှတ်ပြရဖို့လိုတယ်ထိတ်ကတင်းနေတဲ့အမှန်အယံမပြတ်ခင် United ကအားကျိုးမွန်ဆိုင်ကစားထားဖို့လိုတယ်ဆိုတော့ဒါကြောင့်ဒီပွဲမှာကျွန်တော်ကတော့ Manchester United က Ipswich Town ကိုပြီးပြတဲ့အမိုးရီရဲ့ပထမဆုံးပွဲဥထမှာလက်လာပါပါပဲအနိုင်ယူရမယ်လို့ထင်ပါတယ်နောက်ထပ်တစ်ပွဲကတော့ကျွန်တော်တို့ဒီ Leicester City နဲ့ Chelsea ရဲ့ပွဲဖြစ်ပါတယ် Leicester City ကဒီပွဲမတိုင်ခင်ကျွန်တော်တို့ဒီ Premier League နောက်ဆုံး၃ပွဲမှာနိုင်ပွဲလုံးဝမရှိဘူးကျွန်တော်တို့ဒီ form out နဲ့ပုံစံမျိုးမြင်ရတယ်နောက်ဆုံးပွဲမှာဆိုရင်ကျွန်တော်ဒီ Manchester United ကို 3-0 နဲ့ရှုံးတယ်အဲ့ပွဲမှာ Leicester ရဲ့ယုံကြည်မှုတွေအများကြီးမြင်ခဲ့ရတယ်နောက်တန်းကတော်တော်လေးကိုညော့ရဲတယ်ကျွန်တော်တို့ဒီ United ရဲ့ဒီ transition ကိုကောင်းကြီးမထိန်းနိုင်ခဲ့ဘူးကျွန်တော်တို့တလုံးဆိုတလုံးဂိုးပေးရတယ်ဆိုတော့ transition အရန်ကောင်းတဲ့ Chelsea နဲ့တွေ့ရတဲ့အခါမှာဒါ Leicester အတွက်အကြီးအကျယ်ပြဿနာတက်နိုင်တယ်ဒါတော့ကျွန်တော်မြင်မိတယ်ဆိုတော့ Leicester အနေနဲ့ Chelsea နဲ့ပွဲမှာခန်းစစ်ပိုင်းကိုအများကြီးပြင်ဆင်လာဖို့လိုတယ်ဒါမှမဟုတ်ရင်တော့တို့ထပ်ပြီးအမတ်ရုံမဲ့ပွဲတစ်ပွဲဖြစ်လာဖို့ရှိတယ်တို့နဲ့ရင်ဆိုင်မဲ့ Chelsea ကလည်းလက်ရှိမှာ Premier League အဆင့်3မှာရောက်နေတဲ့အတင်းတည်းဒါကြောင့် Leicester တက်ကပိုပြီးခက်ခဲမဲ့ပွဲတစ်ပွဲကိုရင်ဆိုင်ရအောင်မယ်တစ်ဖက်က Chelsea ကတော့ဒီပွဲမှာအမတ်ရောက်ကိုရဖို့လိုနေပြီဘာလို့လဲဆိုတော့ရှေ့မှာတို့ဒီ Man City Liverpool Arsenalကျွန်တော်တို့ဒီ Newcastle ဒီလိုတင်းတွေကိုရင်ဆိုင်ပြီးွားပြီဆိုတော့နောက်တဲ့သူ့အတင်းကြီးတွေမှာကျန်တာ Spa ပဲရှိမယ်ဒါကြောင့်မို့နောက်တဲ့6နဲ့ပွဲတွေမှာဒီ Leicester နဲ့သူ့ရဲ့ပွဲတွေဒီလိုပွဲတွေမှာအမှတ်ယူနိုင်ဖို့လိုတယ်ဒါမှမဟုတ်လည်းသူ့ရဲ့ဒီ Champions League ဝင်ခွင့်တော့ကတည်စားလိုက်မယ်ဆိုတော့ Chelsea ကလည်းဒီပွဲအမားခံမယ်လို့တော့ကျွန်တော်မထင်ဘူးအတူတူပြင် Chelsea ရဲ့တိုက်စစ်ပိုင်းကပွဲတိုင်းလိုလိုဂိုးရတယ်ဒါကအရန်ကောင်းတဲ့ချက်တစ်ချက်လို့မြင်တယ်ဆိုတော့ Concept မှာနည်းနည်းလေးရော့ရဲတယ်ဆိုပေမဲ့ Leicester City တိုက်စစ်ကလည်းအလောက်ကြီးကောင်းတဲ့ထင်မှာမပေါ့ဒါကြောင့် Chelsea နဲ့ဒီပွဲမှာနည်းနည်းလေးပိုပြီးနည်းနည်းလေးအာရုံစလိုက်တာနဲ့အမှတ်ရနိုင်မယ့်ပွဲတော့ကျွန်တော်မြင်တယ်။ဒါကြောင့်ကျွန်တော်ကတော့ဒီပွဲမှာ Chelsea ကိုပဲအဲ Champions League ဝင်ခွင့်နဲ့အမှတ်လို့နေရာလဲပါတာပေါ့။ဆိုတော့ဒါကြောင့်ကျွန်တော်ကတော့ Chelsea ကိုပဲအနိုင်ပေးရှင်ပါတယ်။နောက်ထပ်တစ်ပွဲကတော့ Southampton နဲ့ Liverpool ရဲ့ပွဲဖြစ်ပါတယ်။ Southampton ကဒီနေ့ Premier League မှာအမှတ်ပေးကြအဆင့်20ကိုရောက်နေတယ်။နိုင်ပွဲဆိုတာဘာလဲလို့မေးယူရမယ့်အတင်းတင်းအရရအနှုတ်ပဲပြတယ်။ဘယ်တင်းတွေတွေကစားွက်ပိုင်းအသာကြီးယူခံရတယ်။နောက်တန်းလည်းရော့ရဲတယ်။ကျွန်တော်ဂူဒမားကလည်းဒီအရင်ကောင်းတဲ့သက်ဆွမ်းမျိုးမရှိတော့ Ramsey ကအေးအရန်အကြပဲရောက်လာတယ်ဆိုဘယ်သွင်းတဲ့သူတွေဆောက်တဲ့တန်းတော်တော်လေးကိုအရှင်နေဆုံးနေထဲမှာပါတယ်ဒါအပြင်အခုထပ်တွေ့ရမှာက Flying Gala ကိုဖျက်ဆီးနေတယ်လီဗာပူးနဲ့ဆိုဆောက်တဲ့တော့ကဘာမှမျောလင့်နေစရာမရှိဘူးဒီပွဲထဲထပ်ရှုံးဖို့ရခိုင်တော့က60ရခိုင်တော့လောက်ကြီးရှိတယ်အားကြောင့်မို့ဒီပွဲမှာလည်းဆောက်တဲ့တန်းဘာမှမျောလင့်ထောင်းဝင်မရှိဘူးလို့တော့ကျွန်တော်ထင်တယ်တစ်ဖက်ကလီဗာပူးလီဗာပူးကတော့ဒီနေ့မှလေတော်တော်လေးကိုကောင်းတဲ့ Flying Gala ကိုဖျက်ဆီးနေရလို့ထင်တယ်ဆိုနီကာစလော့ရဲ့လောက်အောင်မှလည်းပုံစံကောင်းတစ်ခုဆက်ထိန်းထားနိုင်တယ်အခုတစ်ပြင်းကြီး Louis Diaz ကိုရီဂပ်ပူးဒါဝင်နူးညံ့မိုဟာမက်ဆာလာဆိုတဲ့တိုက်စစ်တွေကတော်တော်လေးကိုကောင်းတဲ့ပုံစံပြထားတယ်
ကွင်းလန်ဗန်ကဂရမဘက်မတ်အလစ်စတာတို့ကလည်းတော်တော်လေးတည်ငြိမ်နေဆိုတော့ဒီဒါကြောင့်လီဗာပူးရဲ့ကွင်းလန်ကိုလည်းဆောက်တန်းကအသာသီးယူပြီးကစားတော်ဖို့ဆိုတာကျွန်တော်တို့ဒီမလုံးဝမဖြစ်နိုင်ဘူးလို့အောင်ထင်တယ်ဆိုတော့ဒါကြောင့်ဒီဘက်ကဒီဘက်မှာလီဗာပူးကဂိုးအများကြီးတွင်းမလားဂိုးနည်းနည်းလေးတွင်းမလားဆိုတာပဲသူတို့စိတ်တိုက်ကြလို့အုံးမယ်လို့ထင်တယ်ဒါကြောင့်ကျွန်တော်တို့ဒီဘက်မှာလီဗာပူးဂိုးပြတ်နိုင်ဘက်တစ်ခုထပ်ယူအောင်မလို့ထင်တယ်ဒါကြောင့်ကျွန်တော်တို့ဒီဘက်မှာလီဗာပူးဘက်ကပဲရည်ကြည့်ရှင်ပါနောက်ထပ်တစ်ပွဲကတော့ပရိသတ်တွေကိုမထင်မှတ်ပဲနဲ့ဖန်ဆောင်းတောင်းနိုင်တဲ့အာဆနယ်နဲ့နော်တင်ဟမ်ဖောရက်ရဲ့ပွဲဖြစ်ပါတယ်။အာဆနယ်ကဒီနှစ်မှာတိုက်တင်ချဲလင်ဂျာဆိုတဲ့ဂုံပုတ်ကနေနည်းနည်းလေးယော့ရဲလာတာမျိုးကျွန်တော်မြင်ရတယ်။ဆိုတော့ဒီတက်ပိုကောင်းတဲ့ဖောင်တစ်ခုပြဖို့လုံနေပြီလို့လည်းထင်တယ်။အမယော့ခဲ့တဲ့ပွဲတွေကလည်းများလာပြီ။ဒါပေမဲ့ထိုင်ရင်ဆိုင်ရမှာလည်းဒီနှစ်ပရီးမီယာလိမ်မှာပုံသဏ္ဍာန်ကောင်းနေပြနေတဲ့နော်တင်ဟမ်ဖောရက်ကိုညင်ဆိုင်ရမှာ။ဆိုတော့ကျွန်တော်စိုးရင်လည်းအဲ့တစ်ချက်ပဲ။ဆိုတော့ဒီ Newcastle နော်တင်ဟမ်ဖောရက်တို့လိုမျိုးမာကျောရဲ့တင်းနေတဲ့တွင်အာဆနယ်ကအလိုနည်းရုံးကန်နိုင်ရတာကိုကျွန်တော်စိုးရင်နဲ့တော့ဒီပွဲမှာလည်းအာဆင်ထပ်ပြီးအမမလို့ဖို့လိုတယ်ထပ်ပြီးအမတ်မြော့ဖို့လိုတယ်ထပ်ပြီးတော့အမတ်ရောက်မယ်ဆိုရင်သူတို့အမတ်ပေးစရာရဲ့တဖြည်းဖြည်းအောက်ကိုရောက်လာလိမ့်မယ်ဒါကအာဆင်လိုတိုက်တန်ချဲလင်ဂျာဆိုပြီးဂုံပုတ်တက်နေတဲ့အတင်းအတွက်ဟိုအရင်ကျင်းတ်ဆရာကောင်းတဲ့အချိန်ဒီတစ်ခုတော့မဟုတ်ဘူးလို့ထင်တယ်တစ်ဖက်ကနော်တင်ဟမ်ဖောရက်တစ်ဖက်ကနော်တင်ဟမ်ဖောရက်ကတော့ဒီနှစ်မှာတော်တော်လေးကိုကောင်းတဲ့ဖောင်တစ်ခုရနေတယ်ဒီပြနူနူဆန်းတိုးရဲ့လက်အောက်မှာတော်တော်လေးမာကျောတဲ့တင်းတင်းပြောင်းလဲနေတယ်တရှိကခရစ်ဝုဆိုလည်းပြည်မြိုက်တွင်ကို9ဂိုးတိရှိလာတယ်ဆိုတော့ဒီအတင်းကိုကျွန်တော်တို့မိထားလို့မရတော့ဘူးသူကဥရောပဝင်ခွင့်တွေကချင်းချောင်းနိုင်တဲ့တင်းတင်းဖြစ်ပြောင်းလဲနေပြီလို့ကျွန်တော်မြင်တယ်။ Nottingham Forest ကဒီဘက်မှာလည်းထပ်ပြီးအမားမလုပ်ဘူးဆိုရင်ကျွန်တော်တို့အမတ်ရနိုင်တဲ့ပွဲတစ်ပွဲလို့လည်းကျွန်တော်မြင်တယ်။ဒီလိုပွဲတွေမှာအဓိကကြနိုင်တာကလည်းဒီဂျန်နူကြီးရဲ့ဆုံးဖြတ်ချက်ပေါ့။ဒီ Premier League ဂျန်နူကြီးရဲ့ဒီတခါတည်းညင်းပွားမှာဆုံးဖြတ်ချက်ကြောင့်တချို့တင်းတွေနစ်နာသွားတယ်လည်းရှိရဲ့။ဒီပွဲစဉ်မှာလည်းတင်းတင်းကနည်းနည်းခက်ချင်းချင်းကသာအောင်မဲ့အရေးကြောင်နေမြင်နေရတဲ့ကြောင့်ဒါရဲ့ညင်းပွားပဲဆုံးဖြတ်ချက်တွေကိုလည်းကျွန်တော်မထင်မှတ်ပဲမြင်ရနိုင်တယ်။ဒီလိုပွဲမှာကျွန်တော်ကတော့ဘယ်တင်းဘက်ကမှမလိုက်ရှင်ပဲကျွန်တော်နှစ်တင်းစလုံးကအမှတ်လုံနေကြတယ်နှစ်တင်းစလုံးကလည်းမာကျောတဲ့တင်းတွေဖြစ်တာကြောင့်ကျွန်တော်ကတော့ဒီဘက်မှာဖြစ်နိုင်ချေများတယ်တည်ရလောက်ကိုပဲယူချက်ချင်ပါတယ်နောက်ဆုံးအနေနဲ့ကျွန်တော်သုံးသုံးမှုပြုလုပ်ပေးရှင်တဲ့ပွဲကတော့ဒီတစ်ပတ်ရဲ့အကောင်းဆုံးပွဲစဉ်တွေပွဲဖြစ်လာနိုင်တဲ့ Manchester City နဲ့ Tottenham Hotspur ရဲ့ပွဲဖြစ်ပါတယ်မစီတီကပြိုင်ပွဲဆုံးနောက်ဆုံး၄ပွဲဆက်တိရှုံးသွားတယ်ဒါကကစားသမားတွေရဲ့စိုက်တဲ့ပန်းဆိုင်အောင်အကြီးကျယ်ရိုက်ခိုက်မှုရှိသွားနိုင်တယ်လို့ကျွန်တော်ထင်တယ်ဒီချိန်မှာမစီတီလုံနိုင်တာတခုတည်းသူတို့မြတ်အတင်းတိုင်းအနိုင်ယူဖို့အနိုင်ယူနိုင်တဲ့အင်အားမျိုးနဲ့မစီတီမှာရှိရလို့ကျွန်တော်ထင်တယ်ဆိုတော့ထပ်တွေ့ရမှာစပါနဲ့စပါကလည်းအရင်ကောင်းတဲ့ဖောင်တစ်ခုမှရှိနေတဲ့အတင်းတဲ့မျိုးမဟုတ်ဘူး။အဲကြောင့်မက်ဆီဂျီနေတယ်ဒီလိုပွဲကိုချီချော်ပြီးရလက်တွေမဆုံးရှုံးဘူးလို့လို့တယ်။စပါကိုလည်းအနိုင်ယူနိုင်ဖို့လို့တယ်။အနိုင်ယူနိုင်တဲ့အင်အားမျိုးလည်းမက်ဆီဂျီမှရှိရလို့ကျွန်တော်ထင်တယ်။တစ်ဖက်ကမန်ချက်စတာစီးတီးနဲ့ထပ်တွေ့ရမယ်စပါ။စပါကတော့ဒီနေ့ပြည်ပြည်ပြန်ပွဲမှာသူကတိုက်စစ်ကတော်တော်လေးကိုကောင်းတယ်။ဒါပေမဲ့လည်းခန်စစ်ကပိုင်းပေါက်နဲ့ဖောက်ကောက်တယ်လို့ဂိုးတွေပြန်ပေးရတယ်။တိုက်စစ်ပြီးရင်တိုက်စစ်ကနေရမှတ်တွေဆုံးရှုံးနေတယ်။ဒါစပါတို့အရင်ကောင်းတဲ့လက္ခဏာတရားတော့မဟုတ်ဘူး။ဒီပြနေလည်းခေါင်းမာမှုတွေရှော့ပြီးပွဲစဉ်နဲ့အလိုက်နည်းစနစ်မှဆိုင်ရာဆုပ်ရက်ချက်တွေကိုကောင်းကောင်းမွန်ချမှတ်နိုင်ဖို့လိုသေးတယ်လို့ကျွန်တော်ထင်တယ်။ပွဲစဉ်နဲ့တိုက်စစ်ပြီးရင်တိုက်စစ်ကစားနေတာစပါတို့မန်ကန်နဲ့အဖြစ်တစ်ခုတော့မဟုတ်ဘူးလို့ကျွန်တော်ထင်တယ်။ဆိုတော့ထပ်တို့ရမှာမန်စီးတီးနဲ့ဒီလိုနေထားမှာလားစပါအနေနဲ့တိုက်စစ်ပြီးရင်တိုက်စစ်ကစားလို့ရှိရင်ကိုယ်တတီးပြန်ပေးရဖို့ရှိရလို့ကျွန်တော်ထင်တယ်။ဒီပွဲစဉ်ကနှစ်သင်းစလုံးတည်းအရေးပါတယ်။နှစ်သင်းစလုံးအမှတ်ရဖို့လိုတယ်။စပါတာရှုံးခဲ့ရင်အမှတ်ပေးစရာအဆင့်14လောက်တိကိုကျသွားနိုင်တယ်။မန်စီးတီးသာရှုံးခဲ့ရင်လည်းကျွန်တော်အဆင့်3ကချယ်စီနဲ့တမတ်ပဲကွာတော့မယ့်အနေအထားဖြစ်သွားနိုင်တယ်။ဒါကနှစ်သင်းစလုံးတည်းရေးကြီးတယ်ဆိုတာမိမောင်းထုတ်ပြတဲ့အချက်။ဆိုတော့ဒီလိုပွဲစဉ်မျိုးအနိုင်ကစားဖို့လိုတယ်။နိုင်ငံသားနိုင်ငံအများမျိုးလည်းမန်စီးတီးမှာရှိရဲ့။ဆိုတော့ဒီပွဲစဉ်မှာနှစ်သင်းစလုံးကကစားလာမှနဲ့ညီပွဲကောင်းတစ်ပွဲလည်းဖြစ်လာမယ်လို့ကျွန်တော်ထင်တယ်။မန်စီးတီးအနေနဲ့ဒီပွဲစဉ်မှာစပါ့လည်းကူမို့ရင်တော့ခက်ခဲနဲ့အနိုင်ကစားပြီးသုံးမဲ့ရောက်အောင်လို့ကျွန်တော်ထင်ပါတယ်။အဆုံးနည်းကြည့်ပေးကြရတယ်။မန်ချက်စတာယူနိုက်တက်တွေအားလုံးကျေးဇူးများတင်ပါတယ်။နောက်တစ်ပတ်မှာလည်းနောက်ထပ်ပိုကောင်းတဲ့အားကစားစီစဉ်နေတယ်ကျွန်တော်ပြန်လာခေါင်းမှာမို့လို့မန်ချက်စတာယူနိုက်တက် Facebook page ကိုလိုက်အောင် follow လုပ်ထားဖို့တောင်းဆိုပါရစေ။ YouTube ကကြည့်နေတဲ့ညီကိုလည်း channel လေးကို subscribe လုပ်ဖို့တောင်းဆိုချင်ပါခင်ဗျာ။ဆိုတော့အားလုံးပဲကျေးဇူးများတင်ပါတယ်ခင်ဗျာ။